အလုံးပဲမင်္ဂလာပါရှင် Oprah Hunter Channel ရကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှတော့ပြည်သက်တွေအတွက်ဆိုင်ရင်ဆံတွင်းကြီးဝမ်းပေါင်ရဲ့ရုံရိုက်သမားဆိုတဲ့မဟုတ်ဆုဇာလန်းလေးကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်မမိုက်လုံးနဲ့ညာညာမမောင်မှာကြေအောင်လဲလည်နေသည့်တိုင်ပြူတလူကြာနေနှင်းတူကြောက်ဝင်းကျင်တစ်ခုလုံးနှင်းဖုံးလွှဲလျက်ရှိနေပါတယ်ငလုံးထိုးလိုက်တဲ့မီးအောင်အမတောယုံနှစ်ကောင်မီးအောင်အမရုံအပေါ်မွှေးရပြာနှက်နှန် ရှောစနေရဲအမွှေးကနှင်းချင်းရုံတကောင်ကကြစ်ကြစ်လစ်လစ်အဲ့ဒီရုံကရှင်ဖို့ရုံတကောင်ကခပ်ပပအဲ့ဒီရုံကရှင်မတောသမားမျက်စိမှာတန်းကနေမြင်တန်းကနေတည်ရဲမိယောက်အောင်မှာရှင်တဲ့လူအကွာဝေးကဝီလာမှာဝါးကိုးပြန်ဆဲပြန်ဒီရုံတကောင်ငတောတို့ရိုက်ဖမ်းရမယ်ရှင်ရိုက်ရမှာလူသုံးလူပါရဲရုံမီထိုးရှာမိကစားပြတူတားတူ ရှောင်ရှင်းကိုလူအားအသွားမှာခြေထောက်ဖုံးနှဲစီဖို့ချုံကုန်းကိုလှုပ်ပေးမဲ့သူကတအုံမိယောက်နောက်ွယ်မှနေပြီးတော့ရှုံကိုလှမ်းရိုက်မဲ့သူကတအုံအခုညရုံရိုက်ရာမှာငလုံးကမိထိုးသမာငမုံးကထ ్రు ကုန်းကိုလှုပ်မဲ့သူငတုံးကရုံရိုက်မဲ့ရှုံရိုက်သမာရှုံကိုဖမ်းစီရာမှာသူဒီတာသူနိကိုဒီတာကိုနိနေပေါင်းများစွာရှိပါတယ် ကိုကြီးကိုမြင့် ਨੇ အဆင်ပြေသလိုအလင်းသိတဲ့လိုဖန်စီကြရတယ်။မတော်တော့ chainId data မှာရုံဖန်းนี่၃မျိုးအ धिक တာသုံးပါရယ်။ပထမနေ့ကရုံကိုထောင်ဖန်းတဲ့နေ့။အဲ့ဒီနေ့ကရုံဝစ်ချင်းရှာရုံသွားကြအောင်ရှာပြီးဝစ်ချင်းမအထွတ်စောက်ကွန်အလာမှာရုံကိုထောင်ဖန်းခြင်းဖြစ်ပါရယ်။အဲ့လိုရုံကိုထောင်ဖန်းတဲ့သူရုံထောင်သမားလို့ခေါ်ပါရယ်။ဒုတိယနေ့ကတော့ရုံလိုက်နေ။ဝစ်ချင်းနေ ချုံပုတ်ခြုံနေများထဲမှာခေါင်းအောင်နေတဲ့ယုံတွေကိုခြုံပုတ်လက်ထောက်ခွေးနဲ့လိုက်လူနဲ့လိုက်ပြီးတော့ဖမ်းတယ်ယုံဒီလိုလိုက်လံဖမ်းဆီးသူယုံလိုက်သမားလို့ခေါ်ပါတယ်တတိယညကယုံရိုက်နေအဲ့ဒီ녀ကိုမီးထိုးရှာရှိုက်ပြီးတော့မိလောက်တဲ့အနေထားရောက်မှဝါးမှဒုံးနဲ့ယုံကိုရှိုက်อยู่ရပါတယ်ဒီလိုမီးထိုးရိုက်ဖမ်းနေသူကိုတုံးဆွဲတဲ့သူကိုယုံရိုက်သမားလို့ခေါ်တယ်ကတော်ရောယုံမီးထိုးရှာက ပြလာတဲ့ျုံကိုရိုက်ယူကြမယ်ျုံရိုက်သမားတွေဖြစ်ပါတယ်ျုံရိုက်သမားကျုံရိုက်မထွက်မီျုံချီရအောင်ျုံချီကိုရှာပွေထားရတယ်ျုံရိုက်ထွက်မဲ့ညမှာစိတ်ကူးပေါက်ရရှောက်မီထိုးရှာရရင်အလုံးလုံတိုက်ဆိုင်မှသာရအောင်ရှာပွေရှိပါမယ်စနစ်တကျပြင်ဆင်လေ့လာသူလိုထိအောင်မှရှိပါ ਉ ျုံရိုက်သမားရဲ့ဘွေစိုးဥတောင်းတွေကချီရခန့်ရင်းနဲ့ျုံချီရှာဖို့ပဲဖြစ်ပါတယ် ဂျုံချီယာကမောရင်းကာလာအစိုးတက်ရှိတဲ့အချိန်မှာသွာလာထားပါကလက်မနှိပ်ထားသလိုလွန်စွာထင်ရှားပါရယ်။နှွေနဲ့စောင်းကာလာမှာဖုံးထူရာတဲတူရာချီယာထင်နိုင်တဲ့နေရာတွေမှာတောင်ယုံချီယာခံလွဲပါရယ်။ဂျုံပူချီယာကကားပြီးယုံမချီယာကစုရယ်။ပုန်းရှူရတဲ့အချိန်ဝင်းချင်းဝတ်တဲ့အချိန်မှာဖနှောင်းနဲ့ချီယာပျောက်ပါရယ်။တေးရင်းရှိရင်ဒုံးတိုက်ပြဲတဲ့အခါချီယာမှာဖနှောင်းရာပေါ့ပါရယ်။ မိုးရိပ်အစိုးထက်ထည့်နေတော့မှာကခြိသေးရတွေ့ရတဲ့ခြိသေးကြမှာ၃ခုဖြစ်ပါရယ်။ယုံစားတဲ့နေရာမှာအစိုးထက်ရှိနေရင်ခြိသေးရထင်းနေရှိတယ်။ယုံချီရကိုဝစ်ချင်းအဝင်းထွက်ဖြတ်တန်းသွားရလမ်းနဲ့စားကွင်းတို့မှာရှာဖွေရတယ်။ယုံချီကိုရှာဖွေရမှလည်းအဲ့ဒီနေရာများမှာရှာဖွေရတယ်။ယုံကနေခင်းမှာပြင်ထွက်လို့မရှိပါဘူး။အိမ်မွေးယုံကသာနေခင်းဖက်ထွက်ဝင့်ကျင်ထွက်ဝင့်မယ်။ တော်ရုံကမထွက်ဝင်ပါဘူးထွက်လာရင်ဆိုညိုလင်းယုံတို့ကထိုးတုတ်တိုက်ခိုက်တတ်တယ်။ညဘက်မှာတောင်အစာရှာကြပုံမျိုးကြတယ်။ရုံတွေအထူးကြိုက်နှစ်သက်တဲ့စားကွင်းကပန်းတော်ပြူပန်းတော်နေရေစာမြက်တွေပေါများတဲ့စားကွင်းဒီစားကွင်းကိုရုံတွေကမတ်မတ်မမော။ကုန်းနဲ့တဲရံမြေးမှာပေါပေါ့ကြောက်ကုန်းကြောက်ချိုက်မှာပေါပေါ့ပန်းတော်ပြူပန်းတော်နေနဲ့ရေစာပေါက်ရကိုနေဝဲမစိုးလာရစားတော့ကြတယ်။ ဂျီလွန်လာယောက်စားတော့ရခြင်းရုံကနဲ့တက်ပါတယ်။ညာဘက်မှာရုံကစားကွင်းစကြက်ကိုအမြဲတမ်းတွားရောက်စားတော့တက်ပါတယ်။အစာဝမြူးတူပျော်ပါးပြီးမှသာမူလဝတ်ကျုံပြန်ပါလာတယ်။စားကွင်းကိုတွားတဲ့အခါမှာဖြစ်ဖြစ်စားကွင်းအတွေ့မှာဖြစ်ဖြစ်ရုံကမဆင်စွန့်လိမ့်ရှိပါတယ်။ရုံချင်းကိုစိတ်ချင်းနေတူတယ်။ရုံချင်းဆိုဖြစ်ရင်အစင်းရောင်၆တက်သွားတဲ့အခါအဖြူရောင်ပြောင်းသွားတယ်။ပုံစံမှာစိတ်ချင်းလိုလုံးလုံးလေး ကျောက်ပန်းတော်ကုံကိုယုံချီရခဲယုံချီရှာလိုက်ရမှာဂတော့ဟာတောတမမျက်စိနဲ့အပပတ်မှချိ ंसा တွေးတော့ရအပြေရှာရတယ်။ကျောက်ပန်းတော်ကုံကတခေါကွာဝေးအတွင်းမှာတင်းမွေးတော်မရှိတကြည်ဝါးကြီးမရှိ။ကစားခင်တန်းလို့ခေါ်တဲ့ချုံမုတ်ချုံနဲ့များလည်းထိလျက်ဆက်လျက်မရှိပါဘူး။ချုံနေရာဟူနေရာတစ်ချုံဒီနေရာတစ်ချုံဟိုဆုဆုဒီဆုဆုဒီနေရာမှာကျောက်ပန်းတော်ဖြူကျောက်ပန်းတော်အနေနဲ့ မီးစာမြက်တွေပေါရောက်နေပါရဲ့တောကြီးစကြက်လိုစာမကုန်ပါဘူးဒီမြပန်းတော်မှာမီးစာပိုးပေမဲ့နေခင်းဘက်မှာရုံတွေဝချင်းဝစ်เสียဟာနေရာထိုင်ခွင့်မကောင်းအဲဒီနေရာတိုးစိတ်နွားအုပ်တွေလည်းလာပါတယ်ဒုလဲလာ诶စွန်ညိုလေးယုံဂျိုးတဲ့တိုက်သိန်းတို့ဝဲပြန်ရှာရင်ခက်ခက်ခဲခဲမရှာရအောင်လူရမ်းသားရဲရမလွတ်တဲ့အခါရုံရဟာနေဘက်နေမရပါဘူး ညဘက်မှာဒါအစလာစားနေ့ဘက်မှာတော့လူချုံရဝစ်ချင်းစီကိုပြန်ချပြီးတော့သူတို့ဘဝရှင်တန်ရင်းကိုပြီးစားအသည့်နဲ့ရွေးချယ်တိစောင်းကြပါတယ်နေ့ဘက်မှာလုံချုံရဝစ်ချင်းစီကိုပြန်ချပြီးသူတို့ဘဝရှင်တန်ဖို့ကိုပြီးစားသည့်နဲ့ရွေးချယ်တိစောင်းကြရတယ်စားကွဲစကြက်ကို yoğun နေပုံမှန်လာကြောင်းစကြက်စားကွဲအနေထားက yoğun နေချိန်နဲ့တက်စဉ်အတန်အုပောက်တွေရှွတ်ရှွတ်စွစွညင်ရီစုညိုမောင်မောင်ရောင်ပြေးနေတဲ့ စားခွေစကြက်ကယုံတွင်လာရောက်အောင်မယ်လို့ကြညာရင်ရှိပါရဲ့တောက်ပန်းတော်ကုံနေသမားကခွေးအုံနဲ့လိုက်တော်သလားယာသမားကမိထိုးရိုက်တော်သလားလို့ငတောစနင်းနာရတယ်။နေသမားလည်းခွေးအုံနဲ့မလိုက်သေးယာသမားလည်းမိထိုးမရိုက်သေးပါဘူးဒီတဲ့င်းကယုံတွေတုံးမလန့်သေးဘူးလူမလန့်သေးကြုံထင်ရှားပါရဲ့ဒီယုံမဖမ်းရင်ဘယ်ယုံတော်ဖမ်းမလဲဖမ်းနာတော့ဟုတ်ပြီဘယ်လိုဖမ်းမလဲယုံလိုက်ယုံချောက်ပြီးတော့ရှားမလား ယုံထောင်လိ路路ု့ရှာမလားယု媽媽ံလိုက်ယုံချောက်ရမဖြစ်နိုင်ဘူးလေးဘက်လေးချံဟင်းလေးဖွက်လွင်းပြင်းလွဖြစ်နေတဲ့ယုံစားခွင်းကြီးကိုလာပြီးယုံချောက်ဘုကအလွန်ခတ်ခဲတယ်။မတော်လို့လူတအူကယုံလိုက်ရမှာထင်းချေမပေါက်ကကြက်ရည်စရာဖြစ်သွားမယ်။လေးဘက်လေးချံဟင်းလင်းပြင်းဟုံယုံချောက်ရမှာယုံနေတူပြီးခွေးနေတူလိုက်ဘုကဘာမှမခတ်ပါဘူး။ပိုက်စီကိုမောင်းသွင်းဘုကခတ်ပါတယ်။ပိုက်ကတခြားယုံပြည့်ရကတခြားဖြစ်ခဲ့ရင် ယုံတဲ့သူဖြစ်ခွေးနဲ့တူလိုက်ပြီးမောရုံသာရှိပါမယ်နေခင်းဘက်ဖြစ်တော့ခွေးလဲမော်လူလဲမော်ဟောရဲလိုက်လိုက်ယုံရှိဟထိုးကြကြညာတံပိလိုက်ဖို့ငတုံးမကြပါဘူးကိုကွန်ကွင်းကူကြော်လိုက်ရမလားငတုံးမမှုပါဘူးအခုဖတ်ရဆီးရမယ့်နေရာကညာစားတွင်နေဘက်မှာယုံလုံးဝမလာတဲ့နေရာဒီလိုနေရာမျိုးမှာယုံဘလို့၆ရောက်ပါမလဲမရနိုင်ပါဘူး ယုံချဖို့ယုံလိုက်ရင်မလွဲကယုံထိုင်လို့ရမလားငါတော့စဉ်းစားရစဉ်းစားရင်းခေါင်းရမ်းမိတယ်ပိုက်ထောင်ရမယ်ကွင်းကလေးဘက်လေးတန်ကြည့်ကြဲဝုန်းဝင်းဒီလောက်အခြေအကျိ့ကိုဘလို့ဝထုတ်မလဲဘလို့စည်းထားမလဲဘလို့ပိုက်ထောင်မလဲဒီဝတဲအင်းနဲ့စောင်းနဲ့တိုက်ရတဲ့လို့ငါတော့လုံးမရဘူးဘလို့လုံးမှယုံဖမ်းရမလဲဒီခြေစားနဲ့ငါတော့ယုံရိုက်လာခဲ့တယ်အခုတွေးလိုက်ပြီ ရလာမှာတကောင်နေမဟုတ်ပါဘူးရုံအဖိုးမနှစ်ကောင်တွဲကလောင်ကကျိုးနဲ့တိုင်းလွှဲထားတဲ့ခြောက်ဖိုးဟာဘက်ထရီမီးနဲ့ရုံမျက်စီမပြတ်ထိုးထားတယ်ရုံကောင်သလောင်းမီးအောင်ကဖုံးလန့်ထားတယ်တောက်လျှောက်ကြားရောက်ဖုံးလန့်နေတဲ့မီးအောင်ကိုရုံတွေစိတ်ဝင်စားတယ်ဆက်လက်ဆက်မျက်ကိုမစားတော့မီးအောင်လာရကိုသာအထူးသန့်တဲ့ပွဲကြည့်နေကြည့်နေပါတယ်ငတောတို့ဘိုးဘွားတွေလက်ထက်က ရှင်နန်ကြီးဘဝစိန်ထားတဲ့မိကွင်ကြီးမြောင်ထုံးခဲ့ရခင်အဖေတို့ဘားတို့လက်ထက်ကရှင်နန်စီမိကွတ်ကြီးမြောင်ထုံးခဲ့ရခင်မိဘုံချီကိုရွက်ရမှာအဝိခွေလောက်ကရွက်သူဟာရွက်အဝိခွေကရွက်သူဟာရွက်ရှင်နန်ကြီးဘဝစိန်ထားတဲ့မိကွင်ခစ်ကိုငတောမမှီပါဘူးမိကွတ်ခစ်ကိုငတောမှီတယ်ကိုရိုင်းလဲမိဘုံနဲ့ရုံရိုက်ခဲ့ရတယ်အခုမှသာတစ်ခစ်စမ်းပြီးဘက်ထရီတော်လိုက်ပြီးတုံးတက်လာကြတယ် ဘက်ထရီတော်လိုက်ပြီးတုံးတာကြောင့်ဘိုးဘွားတို့ခက်ကလို့မိဘုံကြီးမရွက်ရတော့ငားကလေးတို့ဓုံပြီးလက်နဲ့ဝင်းထိန်ရှိန်တောက်နေစေဖို့အသာတို့ရုံမြဖြစ်။မိသုံးဆရာမှာဘိုးဘွားတို့ခက်နဲ့မတူမိမဲ့ရုံရှိရာကိုချင်းကတ်တဲ့အခါအတန်ပေးရမှတော့တွေ့ပါရယ်။ဘိုးဘွားတို့ခက်ကလည်းခြူကုန်းကိုသုံးပါရယ်။ကတော်တို့လက်ထက်မှာလည်းခြူကုန်းကိုသုံးတယ်။ရုံရှိအောင်ချင်းကတ်ရမှာ ရတောဒေတာချူကောင်းကိုတုံးမိပေတချို့ဒေတာများမှာဒလတ်ကိုသုံးပါရဲတချို့ဒေတာများမှာတော့ငားမှုလုံးတန်ကွင်းအစိတ်30ခန်းကိုကျိုးနဲ့တီးပြီးလှုပ်လှုပ်ပေးတဲ့တန်ကွင်းပန်းကုံးသုံးပါရဲငားမှုလုံးတန်ကွင်း20အစိတ်30ခန်းကိုကျိုးနဲ့တီးကုံးထားကြုံဒလတ်လို့ခေါ်တဲ့ဒေတာခေါ်ပါရဲတန်ကွင်းအစိတ်30ခန်းကိုကျိုးနဲ့တီးကုံးပြီးလှုပ်လှုပ်ပေးပါကချက်ချက်နဲ့အတန်ထွက်ပါရဲ ရှုံရရလိုက်လာတဲ့တောစီကံကြီးကလေဘိုးတို့ပါတို့လက်ထက်ကစီကံများပင်ရှုံရရမှာစကားမပြောရအောင်လူအဲ့လိုစကားပြောခဲ့ရင်တတူချောင်းလဲမစိုးရအောင်တခြင်းမစိုးရအောင်ရှိုက်ကွင်းမှာအပေါ့လေးမသွာရအောင်မဆဲရအောင်နေညင်းနဲ့ခီလီသားရှားကားကိစ္စမပြောရအောင်ဒီစီကံများ哦အခုလေအဲ့ဒီလိုပဲအရင်ကလေဒီလိုပဲလိုင်းနာကြရတယ်အထူးတတိထားတဲ့အချက်က မင်းရှီကိုဘသူမှဖြတ်တမ်းမသွားမြန်ဖြတ်ပါရယ်။မင်းရှီကိုလူရိပ်ဖြတ်သွားရင်ယုံကအလွန်လန့်နေ။ယုံလိုက်လို့ဒုန်းချောက်ချင်မှောက်ကုန်။ယုံထောင်ချင်ကိုပိုက်အားကိုရတဲ့အချိန်မှောက်။ယုံကလန့်ပြင်းယုံရဲ့သမားဘာမှလုံးမရအောင်။ဒီလိုဖြစ်မှာယုံရဲ့သမားအလွန်ကြောက်ပါရယ်။ယုံရဲ့အရာမှာပါတဲ့သုံးစလုံးကတက်ညီလက်ညီတတိရှိဖို့လိုအပ်တယ်။မတော်ပြောတဲ့ကခတ်တူတူခတ်တူတူငလုံးနှားလေပါရယ်။ မီးထိုးရင်သားဖတ်တော့ရောက်ရှေးစင်နောက်စစ်တက်လာကြတယ်။ငမုံးရဲ့ချွေ့ချွေ့အတန်းကမနှင်းမမြင်ခတ်မှမ။စီးไก่ဝါไก่တဲ့ပွဲအံ့ွက်ကြကြ။ငလုံးကယုံတစ်ကောင်လုံးစီရောမီးကိုဆွထိုးမြဲထိုးလိုက်တယ်။ဆွထိုးရမှာယုံညင်နာစီရခွာလိုက်တယ်။ယုံရဲ့ခြေကုံရှိကိုမီးကိုအောက်ဆိုင်ငိုက်ထိုးပေးထားတယ်။ယုံရဲ့မီးအောင်အပြောင်းလေးကိုကြည့်တဲ့ကြည့်ကဆူဆတ်တဲ့ကြည့်။ချူတဲ့နာဆွေဟန်က ကြ ाने ချအတန်ပြတ်မှုမပြတ်ဘူးပြန်ချိန်ဆနေရတဲ့ညလုံးလေးကလေးကလေးရေရွလေးတဆုံဆုံမိောင်နဲ့ချူတန်ကသူတို့နဲ့တပြေးပြေးပူပူနီးလာပြီးဖြစ်ကြအောင်တိပြမိပေမဲ့ထိတ်လန့်ထူကြမှာမပြပါဘူးမိယုံရုံချီရုံရှိကိုထိုးရမှာရုံနှောက်ရဲ့ညလုံးဆောင်စီကိုငလုံးကစိုက်ထိုးလိုက်ပြီးမှရုံပေါ်ကျော်ပြီးဝါတရိုက်ခန့်အကွာဝေးရောက်ထိုးပါတယ်မိယောင်ပြောက်သွားကရုံနှောက်နဲ့ မီယောင်ကိုရှ来来ာလု来来ံဟန်ပြတ်လာမှငလောင်းကရုံမျက်နှာစီမီးတက်တဲပြန် throw ကမီးယောင်ကိုပြောင်းလိုက်တယ်။ရုံနကောင်ရှိမှဝါတရက်အကွာမှသာမီးယောင်ကိုထိုးထားတယ်။ရုံနကောင်စလုံးပေမီးယောင်တက်တဲရောက်လာလိုက်တော်သွားလိုက်ရှေ့ရောက်လာလိုက်ပြနေတာကိုအပြေးရှာနေရရှိပါတယ်။ငမုံချူကုံးတန်ကချွင်ချွင်နဲ့တချွင်ချွင်ကြီးကရှေ့တက်တက်တက်လာတယ်။ငလောင်းကဇပွဲထဲမှမီးဆက်ကြမှန်ပြန် ပြေးလေတဲ့လို့လဲ့ပတ်ထူကရှေ့ကိုတိုးလာနေတယ်။ yaiya မဲ့ငတွကလည်းရှိုင်းမီမီ yaikwin ချိန်ဆိုင်ရင်ရှေ့တက်လာတယ်။ရုံကိုထိုးထားတဲ့မိကအရေးကြီးတဲ့အချိန်နီးကပ်လာပြီဖြစ်ရ။တက်တက်စူးစူးဆတ်ဆတ်ထိုးပေးရတယ်။စူးစိုက်တက်ထိုးပေးရမှာဝဲကဝဲကဓူးကတွန့်ကပက်ကားဝိုက်ကရှေ့ကပက်ကားတစ်ပြက်တည်းလေးထိုးရတယ်။ပိုင်းတကန်းရုံတကန်းရှိုင်းဝန်းတကန်းကအရေးကြီးဆုံးအချိန်တွေ။ ဘဲတကန်းဆိုတာကရုံ600မှာပိုက်စီတိုးလို့လို့အချိန်မှာလူရဲ့လက်တကန်းရှောင်းလာတဲ့ရုံဘီးအံမထွက်စီဖို့နောက်လည်းမထွက်စီဖို့6လန့်သွင်းစံမှန်ရမယ့်အနေအထားမျိုးဖြစ်ပါတယ်။ရုံတကန်း၊ရိုင်ဝါတကန်းဆိုတာရုံကိုရိုက်ရမြီတဲ့အချိန်ဖြစ်ရာအရေးကြီးဆုံးအချိန်လေဖြစ်ပါတယ်။ညချိန်လေးမှာရိုက်ကွင်းစက်တိုင်းစင်ဆိုင်ရိုက်နိုင်ဖို့လျှင်မြန်ရပါရယ်။ပြီးတော့ရိုက်ချက်လက်စားလဲမှန်ရန်လူအပ်ပါရယ်။ ပိုက်တကန်နဲ့အတွဲအတွက်ဖြစ်လေယုံဆုံးပါတယ်။ရိုင်ဝါတကန်ယုံတကန်အတွင်းရိုက်ချက်ပမာဏလေးယုံဆုံးပါတယ်။ယုံနှကောင်ပြန်ရိုက်ရမှာဖြစ်ရာလက်တွဲရိုက်ချက်မှန်ရင်များစွာလိုအပ်ပါတယ်။ယုံနဲ့ငတောနေသားကယုံဘွားဝေးပါတယ်။ယုံမနီးပါတယ်။မိယောင်ကလှဲ့ပက်ဝေဝထုံးမြဲချူတန်လင်းချွတ်ချွတ်မြင်းမြဲယုံနှကောင်တော့ပျော်မြူးခုန်ပေါက်နေတယ်။မိယောင်နောက်ွယ်မှာငတောဟာ ဘာမခဏတောင်ကျော်ရှိတဲ့ဘာမပြတ်ထုံးနဲ့အဝေးမှရှိတဲ့ရှုံးဖို့ဖုံးကနေနေအောင်ရိုက်ချလိုက်တယ်ဖုံးကနေမီတဲ့ကြောင့်လက်ခုနေရှုံးမကမြေပြင်ပေါ်အကျမှာပြည်ရန်စူးစားပါတယ်ခြေတလန့်ရှိတဲ့အတုံးမှာဖုံးကနေမီတဲ့ထက်မှန်ထွက်လာပြီးရှုံးမလေးကျသွားတယ်ဘတောရုံမှန်းစားတဲ့အတိုင်ရှုံးဖို့ရှုံးမလည်းမှန်တယ်ရိုက်ချမှာလည်းစင်တိုင်စတိုင်ဖြစ်ရာနှစ်ကောင်စလုံးပြေးမလွတ်ပါဘူး ယုံဟ <music> ာတမင်လို့ကောင်းရင်မြမြအုပ်ဖွဲ့နေလို့ရှိတဲ့အကောင်မဟုတ်ဘူးအတွဲများတာက၎င်းသုံးကောင်တွဲတက်ပေမဲ့ရှャရှန်ပပယုံရိုက်တန်ဒူတန်ကြောင့်ယုံရိုက်ဖို့ဆက်ကြိုးစားလဲအဲ့ဒီနေရာမှာမရနိုင်တော့ပါဘူးယုံအောင်ပြန်ဖို့တာငတောကယုံလေးတို့တုံအောင်ရင်ငလုံးနဲ့ငမုံပျောကြတယ်ကိုဇောနဲ့ကိုရှိစဉ်ကချမ်းရအေးရမှမသိယုံရပြီးချိန်မှာအင်းဆောင်လီတန်ကြောင့်ချမ်းအေးရမှန်းသိလာပါတယ် ငါလုံးနဲ့ငမုံတို့လေရုံနှထုတ်ရခဲ့လို့ကြည်ကြည်နက်နက်ပြပြွွှင်ွှင်ရှေးမှာငလုံးကအပြန်ခရီးဖြစ်လို့မိထိုးပြီးတော့စကားတက်ဖောင်ပေါက်နောက်ပိုင်းမှာငလုံးကလည်းအသွက်ရှာသွက်အချိန်အစောကြီးရှိသေးတဲ့အချိန်တင်းခွေချက်အတန်ကြားခဲ့ရတဲ့တောအွသွားပြီးတင်းခွေချက်ရှာပါလဲလို့ကျုံးရှာတဲ့ငတော်ရှိမောကရွာအသာပြန်ခိုင်းပါရဲ့တောဆိုတာဆယူးပေါက်တိုင်းအတန်ကြောင်နဲ့ ရှောက်ရှာလို့မရပါဘူး။တားကောင်တွစ်တန်မဟုတ်သူ့ chainId သူ့ကသူ့ရတီသူ့နေရာတဘာဝနဲ့ကိုက်ကြီးတိုက်ဆိုင်မှတားကောင်ရမယ်အဆင်ပြေတယ်။တောအနယ်ကို short တွေ့တာကြောင့်တိကျပုသူမနေတော့ဘူး။တင်းခွေချက်အတန်ပီးတဲ့ဆူမှာတော့ဒဇုံတစ်ခုသူကြားတိလိုက်လို့ဖြစ်မယ်။အဲ့ဒီဒဇုံတစ်ခုကတောသမောက်ဒုက္ခပေးမိဘေးအန္တရာယ်လေးဖြစ်နိုင်တယ်။တင်းခွေချက်နေတဲ့ဆိုရင်တောဟာထင်းမွေးတော်လဲဖြစ်တယ် တကြီးဝါကြီးလည်းရှိတယ်။ရှုံမြောင်းချိုင်ဝံကံပါကန်းဆွေရေချာထူပေါက်ကလေးရှိပါရယ်။တပေါင်းဝပေါက်ပင်တော့ဖြစ်လေ။အညာသေးတာပေါက်ပင်ကိုပေါက်ပင်ရှေ့တကြီးဝါကြီးများဖြစ်ပါရယ်။ခြုံပုတ်ခြုံတွေများတဲ့ပိုးပရွက်ခါခြင်းခြလာစားလေ။တာမန်ချုံအသေးမွှားမဟုတ်ပါဘူး။အိမ်လုံး၄50လုံးစာများရှိတဲ့။ဆင်ဝင်လို့မမြင်ရအောင်ဖုံးကွယ်နိုင်တဲ့ခြုံတွေဒီနေရာကိုโจတင်ပြစင်ချိန်စားလ ీల မတော်ပဲ။ဆယ်ယူပေါက်ထင်းတိုင်းတော့ရင် ဘေးတွေးလိုက်ရင်တက်တာမဲ့ဘေးမဟုတ်ပါဘူးလူငယ်ကအဖြစ်အရာအကောင်အကျိုးဆန္ဒအထီးကထားကြည့်တယ်လူကြီးကအဖြစ်အပျက်အရာအစုံအကောင်အဆိုးအကျိုးအဖြစ်ကိုပြောင်းလဲချိန်ဆရနှိုင်းချိန်ရတယ်အခုထားရတဲ့အဓိကအချက်ကချေချုံမုံမောပြက်နိုင်ရုံအတွက်ရှေးရှုရတယ်ရုံနှထုတ်ကထောင်းကျော်ဝင်းဝေးရနေပြီမို့လောဘကနောက်တိုင်းမပြည့်လောက်ချင်လို့မတင်ပါဘူးမင်းနဲ့မှပေးစင်ကုန်ခင်းဟုတ် ကိုရပုတ်ပြက်ပောက်ရအောင်ပဲညမနာနှိမလောက်ကရရတဲ့တိုင်အတက်ညာစောက်တာကြောင့်ကြကြဝါမဲ့တော့အယိုးကြည့်ရှောင်ရမယ်အချိန်နေပြီးညမှာစောစောအိညာကထမှသာရေရှေခန်နိုင်ရှိမယ်ဒါကြောင့်အင်းဟိုတန်တက်မမက်ပြင်နိုင်ဖို့အတွက်အချိန်မရွေးဘေးရင်နေပေါ်ပေါက်လာနိုင်လို့တတိထားတော့ဖို့တားနယောက်ကိုမှားချကားသူကိုယ်တိုင်းလဲတတိမမေ့ပါဘူးဟာအဖိအဖိ မွေးကြီးနကောင်ရှေ့မှာရှေ့မှာတောတမအတက်ကတတိရှိချင်းမှာတိရာကြောင်ဂလုံးနဲ့ငမုံးကရှေ့မှာသွားနေအောင်လိုက်ရင်ကတော့တိုးရှိကိုအာဲ့တင်ပြရှေ့ကိုကြိတ်လိုက်ပါတယ်ရှိုးဆိုတာကဝဲရံမှာချုံမုတ်ထုံနေတဲ့တပင်ချင်းတွေပေါရောင်လေးရှေ့ပြီးမွေးကြီးရွာစီရေတွင်အတိုင်းအတိုင်းစီစဉ်ခဲ့တဲ့ရေချောင်းရေသွန်းလံရှိုးအတွက်မှလက်ကောက်ဝတ်ခံတုတ်တဲ့မွေးကြီးနကောင် မွေးချင်းကောင်ကငတောတို့တောင်းယောက်ကိုတိုက်ခိုက်ဖို့စောင့်နေခြင်းမဟုတ်ပါဘူးဈိုးကြောင်းထဲမှာတကောင်နဲ့တကောင်လုံးတွေးရှိပက်ကပူးလိုက်ကက်လိုက်၊ကွေးလိုက်ကွာလိုက်၊လုံးလိုက်ထွေးလိုက်၊ရုံလိုက်ကန်လိုက်ကြတာကအာကုံအင်ကုံငရော့ရှင်နဲ့ထိတ်ကနယ်ဖြစ်သွားတယ်မွေမိတ်လိုက်နေရများလားမွေမိတ်လိုက်ရင်ဒီလိုဝင်လုံးတွေးရှိပက်ကပူးလိုက်ကွာလိုက်တကောင်တကောင်တူလိန်ကိုလိန်လိန်ပြီးခေါင်းကြီးတွေထောင်းလိုက်လုတ်တက်တယ် မွေမိတ်လိုက်နေခြင်းဖြစ်ကဒီနှကောင်ဖြစ်ပွဲပြီးမှမဟုတ်ပါဘူးမိတ်နဲ့ရတဲ့မူထီးမူမအချိအလက်အငဲအသာရှိတဲ့အရွယ်ရောက်တဲ့မူမှန်သမျာမိတ်နဲ့ရှိရာမိတ်လိုက်ရာကိုကာမဇောနဲ့ဒုံးပြလချမယ်မိတ်လိုက်နေသည့်ဖြစ်စေမိတ်လိုက်ရင်အလာမှာဖြစ်စေတုံတွေးလာရတဲ့ဘလို့မျိုးသက်ရှိတတဝါကိုမဆိုအဟံတာတပွေဖြစ်နေကမေသောအ혼နဲ့ကြိုက်ကြပေါက်ချမယ်ဒီလိုအကြိုက်ပေါက်မခံရစီဖို့အတွက် မွေမေးလိုက်ခြင်းကလူหยောင်ရှောင်းတိန်ပြီးတော့နီးစက်ရတ်တည်ပင်ပေါ်ချက်ချင်းပြတ်တက်မှဖြစ်မယ်မေးလိုက်တဲ့မွေတွေထွက်ควาตွားมาတာသူတို့သွားတဲ့လမ်းចောင်းရဲ့၄ထပ်မှမှန်းစားကဝင်းနိုင်သည်။ဝေးတဲ့နေရာကိုဝေးဝိုက်ကသွားရလာရမယ်ငလုံးနဲ့ငမောင်ကဒီလောက်ထိမတွေးပါအောင်လူတွေနှံပန်းတက်တယ်လို့တိုင်းကစားနေတယ်လို့တော့မေးတက်တယ်လို့ပူတွဲခွာတုံရစ်ပတ်ပတ်တုံလုံးတုံယုံးတုံဖြစ်နေတယ် မွေကြီးနကောင်ជីကောင်ကောင်နဲ့စိတ်ဝင်တစားကြည့်နေကြတယ်။ငွေမေးလိုက်ချင်လား။တကောင်တကောင်အသေးချာတိုက်ခိုက်ချင်လား။ရခုချိန်မှာငတောမဆုံးဖြတ်နိုင်သေးဘူး။တတိထားကမျက်ချိမပြကြည့်နေသလို။ตาနှယောက်ကလည်းကြည့်ဖို့လို့စော်ထားတယ်။မွေကြီးနကောင်ကအာကုန်အင်ကုန်မင်းနဲ့တကောင်တကောင်ပောက်ကြကြတာကဒေါသတကြီးနဲ့မရမနာ။တကောင်နဲ့တကောင်ရစ်လိုက်ပက်လိုက်ယုံလိုက်ကန်လိုက်ခေါင်းကြီးတွေပြိုင်ထောင်ထလာပြီး လူများလေကုတ်ကဖိသလိုမှုယောင်မွေကဖိလိုက်အမိတပြျက်ပြတ်မြီအောင်ရမ်းခါလိုက်အာကုံအင်ကုံတိုက်လိုက်ကိုက်လိုက်ခဲလိုက်နဲ့တကောင်တကောင်အလျှော့မပေးဘူးမိတိမွေကြီးကမှလဲထွက်မပြေးပါအောင်ကြားနာခဲခဲသလိုအသေးကြီးသေးကြီးနဲ့တဲတဲမဲမဲကိုက်ကြခဲကြရုံးကြကန်ကြရစ်ကြပက်ကြတာကအချိန်ရင်မတွတ်နိုင်ပါဘူးတကောင်ကအပိုင်ရင်တကောင်ကမရမကဖြီးပြီးယုံးထွက်တယ်ယုံးတော့ရာမှာလွတ်တဲ့မွေနဲ့ ရှိပတ်တဲ့မွေတို့ခေါင်းတိုင်တို့ထောင်းပြီးသူ့ကိုထမှန်ရှိပတ်ပြန်ရာတကောင်နဲ့တကောင်သူ့အာကိုကပတ်ကို့အာသူအပတ်ရှိပတ်မိသွားတယ်။မိတဲ့နေရောင်ဖန်းကိုင်ဖန်းမျိုးရတကောင်အမိတို့တကောင်ကကိုက်မိမျိုးမိသွားပါရတယ်။တကောင်မျိုးတို့တကောင်ကတူတူပြန်ကိုတူပြန်ပြိုင်တူမျိုးမိနေကြပြီဆိုတော့အသည့်တို့ဝင်းကောင်စလုံးမှာရှေ့ဟမတူပါဘူး။မိမိပါဇက်သေးရောက်နေတဲ့ရန်သူမွေရဲ့အမိတို့သာအညူတကြီးနဲ့အငမ်းမရ ညို့ချနေတာကအင်တိုင်းအတိုင်းမိမိကနိုင်ပြီးထင်းလို့များအ아야ပါရညို့ချနေသလားသူ့ကိုကိုမျိုးကို့ကိုသူမျိုးအပြန့်ပြန့်လန့်လန့်ပြိုင်းတို့မျိုးနေကြတဲ့အဖြစ်ကိုမိရောလို့များတဲတဲမဲမဲမျိုးနေကြလားငတော်စင်းစားနေစမှာပဲဝင်းကောင်ကမိမိဘေးအနီးမှာလျော့မြရေးကိုလုံးဝမစင်းစားတော့ပဲတချောင်းဝေကိုအပီးပိုင်ညို့ချྱི་အဲ့အတွက်သာအ धिक တာကတဲတဲမဲမဲပင်ပြိုင်းတို့မျိုးချရ မွေမိတာမကကိုလုံးအောက်ပိုင်းမှာပြိုင်းတို့မျိုးချမိပါတယ်။ယူထားတဲ့တခြားမူရဲ့အမိနဲ့ကိုလုံးကိုမြည်တိမွေကားမှာပြန်အံမထုတ်ဘူး။မိမိအမိနဲ့ကိုလုံးကိုလည်းရန်သူမျိုးထရာမှာရုံထွက်ဖို့တစ်ကောင်စလုံးမကြိုးစားအောင်။မျိုးမိမျိုးဟာကိုအငမ်းမရဘဲတမက်စွာပြိုင်းတို့မျိုးရာဝင်းကောင်ဟာမူလားကဆောင်းဝိုင်းကြီးကြီးပုံစံရှိနေရမှာဆောင်းဝိုင်းလက်ပုံစံအထိတဖြည်းဖြည်းကျဉ်းကျဉ်းလာတယ်။ ချင်းချင်းမှင်တိတိတသာကျင်းလာတယ်ကျင်းလာကျင်းလာဒီတိုင်းတကောင်ကတကောင်အညိုတကြီးအာခါရတကြီးနဲ့မမက်ဆက်ဆက်မျိုးချနေချတယ်စတဲ့မျိုးစားကလို့လွယ်လွယ်ကူကူမျိုးမရတော့လွယ်လွယ်ကူကူမျိုးမရပြီမလျှော့ပါဘူးကိုယ်ဆန့်ငါဆန့်ကမမက်ဆက်ဆက်ပင်အစွမ်းကုန်ကြိုင်းတူမျိုးချနေပါတယ်မြေတိမျိုးကားမှမလျှော့ပါဘူးဝင်းနှကောင်အပြက်ပြက်အလန့်လန့်မျိုးနေခြင်းဟာငတောတို့တားဖောက်ဘေးရင်ရေမရှိနိုင်ပါဘူး BNM မရှိရောများမကဒီမူကြီးနှစ်ကောင်ဖမ်းဆီးခဲ့ပြီးရွာပြန်ရောက်ကရောင်းချခဲ့ရင်ငွေဝင်နိုင်တာမှုဝန်တာစီအအနေနဲ့တွေ့ပြီးတော့ဝန်တာစီအဖြစ်ပါတယ်ဒါပေမဲ့ငတုံးကဝမ်းမတ๋าပါဘူးငလုံးနဲ့ငမုံးလည်းဝမ်းမတ๋าဘူးမဖြစ်ကောင်းတာရင်ဖြစ်မမြင်ကောင်းတာရင်မဖြစ်အတွေ့ကောင်းတာတွေ့လာတာကြောင့်သုံးစလုံးဝမ်းနဲ့ကြည်ွက်နေကြတယ်မျက်နာတွေကလည်းကြီးဝဲဝဲမွှင့်မပြတ်စိတ်ညှိုးလူမျိုးနဲ့မကြည့်ပါဘူး ကတော့စိတ်ထဲမှာမှုကြီးနှကောင်ကကျင်းပေါ်လူရမှာဒီပွဲစသွားလိုက်သလားအစဟောင်းပြန်လူရမှာဒီအခြေရောက်သွားလိုက်သလားသူနဲ့ကူနဲ့လူရမှာစတင်တိုက်ခိုက်မိကြသလားဝင်ရူးရဲ့ဘီဇညံချောက်လားတောတောင်ရှင်းမြတဲ့ဘာဝရာသီဥတုကလို့ဆိုတာကြောင်လားမှုကြီးနှကောင်ရဲ့ငင်းချမ်းခြင်းညှဉ်ညွတ်ခြင်းစီလုံးချင်းကုံထင်းသိတဲ့အနေနဲ့ငင်းညှောက်စွာရှင်တွဲနေထိုင်ကြပါတော့ မာနာရဲ့အာဃာဟကိုမေတ္တာနဲ့ခြေဖြတ်ပါတော့ဒီမြကျဲဝုန်းနဲ့တောတောင်ရှင်းနေမှာနေဆရာကလည်းအလွန်ပေါ်စားဆရာကလည်းအရှံပင်များတော်တတိယပင်နေဆရာစားဆရာတို့တက်ကြိုက်တောင်ပြေးရန်လိုက်ကြပါတော့ဒီနီယာဒီတောမှာကိုကုံကိုလှသူ့ကုံသူ့လှနဲ့ငိမ့်ငိမ့်ချမ်းနေကြပါတော့ငါမာနာငါတော်တာငါအတာငါစန္နာလျှော့ပြီးငါလဲသူ့လိုသူလဲငါလို ကိုယ်ကျန်းစာနာစိတ်နဲ့သဘောထားကြီးကြီးမားမားဝင်းမြူတိခံကြမှာတော့စိတ်ရှိကြပါနော်လို့သက်တော်စုတောင်းပါတယ်။သူရစုတောင်းပြေမပြေတိစီပို့သက်တော်စုစိုက်ဆိုင်ထက်မှန်ကြီးပါတယ်။အတေချာကြီးပါတယ်။မူကြီးကတော့လုံးဝမလျှော့ပါဘူး။မျိုးရသမြောက်ခက်ခက်ကဲကဲဆက်ငါဆက်ငါမမဆက်ဆက်မျိုးနေတယ်။မမျိုးနိုင်တော့မှနားပါတယ်။နားပြီးအားပြန်ပြည်လာတဲ့ကထက်မှန်မျိုးပြန်နေတယ်။ သူကထတ်မြူတဲ့အခါကိုကလည်းအညံ့မခံတဲ့သဘောနဲ့ကြံမြူရလဲပြတ်မြူရယ်ညူရင်းညူရင်းဆက်ဝိုင်းပုံစံမှာကျင်းကျင်းကျင်လာတဲ့အထပူပူကျင်းလာတယ်ငတော်တက်ပြင်းချပါရယ်အ widetilde{ ဝ}န်ပါရယ်မွေးဆိုတာတိလေးဆန်တိလေးဆန်လူမဟုတ်ပါဘူးပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်တို့ရဲ့ channel ကနေဗောဆိုးဇလန်းကောင်းများစွာတင်ဆက်ပေးသွားမှာဖြစ်ပါရယ်အခုလိုမျိုးအပိနှားစတဲ့အတွက်လဲချေဆူများကြီးတက်ပါတယ်ရှင်